ရှင်နာတော့ရှင်နာဒီပါဘုရားလို့နော်ဒါပေမဲ့တိကျမြင့်မြတ်တဲ့ရတနာဆိုတာရှိပါတယ်ရတနာရတနာအဲ့ဒါဟာဘာလဲလို့ဆိုတော့အတုမဲအနိုင်မဲတဲ့ဖရာရတနာတရားရတနာတန်ခါရတနာတဲ့ဘုရားပုံတော်လောကီသမုတ်ပံတော့ခိတ္တယသဘာပါနိနဲ့ တာလောကတိခါရလောကဩကာတာလောကတွင်သဗ္ဗဝါတို့အတွက်အကျိုးကြီးမစေခြင်းကဖယားသခင်ကိုယ်တော်မျက်ကြည်ပွင့်ထိုးပေါ်ပေါတော်မူရလိမ့်မည်အဲ့ဒါလည်းသာသိတယ်မဖြစ်ဘူးမဖြစ်ဘူးလူရဲ့
ตะมอนโลกีตะมุบันโนตุขานาตะบาปานิเนแม่ลีวะโพลีเตนิบันปริยะเซนเนโนจูรุติยารุปอบาวลายะจินติตะระวาวาวาฉันนาจาสิโบเตยาชินโกรอเมจิปุญทุปอบาวโดมุยะลีบีดาลีเลตะวาวะกะจิมุบาบาลาลีตังโกโลกีตะมุบันโนปุญญะคิเตอนุระเนเนอีกุโลกาวมัวสุรุโล ပြုစုလိုချသူတို့အတွက်လေယာမြေတောင်းသောပွဲဖြစ်တဲ့မျိုးစီချရာတန်ဃာတော်ရှင်သူမြတ်ပေါင်းတို့သည်အီလောကနိုင်ပွင့်ထွန်းပေါ်ပေါတော်မူရလိမ့်မည်ဖရာရဲ့ဒါတော့လေဖြစ်ရမှာဒါကြောင့်တန်ခမ်းတန်ခမ်းကိစ္စမိတရဏံကိုယ်ွယ်ရမိထိုက်တော်မူကိစ္စမိစိတ်ကတ္တဝါဘုရားမတော်နဲ့မတော်ရဲ့ဟုတ်ပါလို့နားထောင်နေတဲ့ဟင် ကတော့ဖရာတရားယုံကြည်တဲ့လေးသားတဲ့ဇီကတွေတော့ဗုဒ္ဓံသရဏံကိသာမိဗုဒ္ဓံမြတ်စွာဘုရားကိုတရဏံကိုကိုရွေးကိစ္ဆာမိဇီကပိုင်ဓမ္မံသရဏံကိသာမိဓမ္မတရားတော်များကိုတရဏံကိုကိုရွေးကိစ္ဆာမိဇီကပိုင်တန်ခမ်းသရဏံကိသာမိတန်ခါတန်ခါတော်ပေါ့ကိုတရဏံကိုကိုရွေးကိစ္ဆာမိဇီကပိုင်ဖရာတရားတန်ခါယရဏ၃ပါးကိုငါကတော့မကိုးပွယ်ဘူးတော့အဲ့ဒီမကလာနာမ ပေးရင်တော့မကလာနာမခေါ်ရင်ခေါ်တော့တန်ကျုပ်ရိတ်တာသေးလိမ့်မယ်နော်ခေါ်သွားသွားသေးရင်တော့မကလာနာမသိခါသေးသေးနေစီမြမဝဝရမစင်ရင်နဲ့မြအသေးသေးမှာမိစာတိတိဝင်းကတက်တီအောင်ပြုလို့ရများတော့လေခုကိုကမ္မဟာပေါ့အနိုင်မရပါဘူးဟောမယ်လေ